ြည်သူ့ရှေ့ဆောင်ပါတီ PPP ကိုစားပြုပြီးမန္တလေးတိုင်းတာစီမြို့နယ်ကနေပြည်သူ့လွတ်တော်နေရာအတွက်ရွေးကောက်ပွဲဝင်ပြိုင်မဲ့ဦးအောင်စင်လင်းထိုက်ကိုဖခင်ဖြစ်သူရဲ့နိုင်ငံသားအထောက်အထားမပြနိုင်လို့ဆိုပြီးကိုစလဲလောင်းအဖြစ်ကနေပြန်လည်ပယ်ဖျက်လိုက်ပါတယ်ပြည်သူ့လွတ်တော်ရွေးကောက်ပွဲဥပဒေပုံမှန်30ပုံမှန်ခွဲ9နဲ့ညှိစွန်းနေတဲ့အတွက်ကိုယ်စလဲလောင်းအမည်စင်းကနေပယ်ဖျက်လိုက်တာဖြစ်တယ်လို့မိထီလာခရံရွေးကောက်ပွဲကော်မရှင်အဖွဲ့ခွဲကအော်တိုဘလန်နေ့ရက်နေ့ရက်စွဲနဲ့ထုတ်ပြန်ထားတာပါရွေးကောက်ပွဲဥပဒေပုံမှန်30ပုံမှန်ခွဲ9အရနိုင်ငံသားမဖြစ်သေးတဲ့မိဘတူဦးကနေမွေးဖွားတဲ့နိုင်ငံသားတစ်ယောက်ဟာရွေးကောက်ပွဲမှာရွေးကောက်တင်မြောက်ခံပိုင်ခွင့်မရှိစရာဆိုပြီးပြဋ္ဌာန်းထားတာဖြစ်ပါတယ်ဦးအောင်စင်လင်းထိုက်ကိုကိုယ်စလဲလောင်းအဖြစ်ကနေပြန်လည်ပယ်ဖျက်လိုက်ရတဲ့အခြေအနေနဲ့ပတ်သက်ပြီးမေတ္တာကံရွေးကောက်ပွဲကော်မရှင်အဖွဲ့ခွဲအတွင်းမှုကတော့အခုလိုရှင်းပြပါဗျ။အဲ့ဒီမှာသူမွေးဖွားတဲ့ချိန်မှာသူ့ဖေဦးမြင့်ဆွေဒီတရုတ်လူမျိုးဖြစ်နေတယ်။ကိုင်ဆောင်တဲ့အထောက်ထားကတခုမှမပြနိုင်ဘူး။မပြနိုင်တော့ကျွန်တော်တို့ကအဲ့ဒါလေးပြပါယူတာခဲ့ပါဆိုတော့တာစီလောက်ဝကကမပေးလိုက်လဲဆိုတော့ဥပဒေရနိုင်ငံသားဖြစ်ပါတယ်ဆိုတော့ကျွန်တော်တို့ကတင်ပေးလိုက်ပေါ့။တင်ပေးလိုက်ပြီးတော့အဲ့ထောက်ခံချက်လေးနဲ့တင်ပေးလိုက်တယ်။ဒါပေမဲ့လောက်ဝကအဲ့ဒီတည်းကလက်မှတ်မထိုး။ကိုင်လောက်ဝကဟုတ်ဟုတ်။လောက်ဝကလက်မှတ်မထိုးဘဲနဲ့သူပြန်စီစဉ်အောင်မယ်ဆိုပြီးတော့မှကျွန်တော်တို့ကတော့နောက်ကျပါဆိုလို့သူ့ရဲ့ပင်ဆော့ချက်ပါဆိုလို့တင်ပေးလိုက်တာပေါ့ဒါပေမဲ့စီစစ်တာနည်းနည်းကြာသွားတာပေါ့ဗျာကြာသွားတော့အခုနောက်ပိုင်းကျမှသူတို့ကလောဝကအစာပြန်ထွက်ပြီးတော့ UEC ကိုကန့်ကွက်တာဟုတ်တယ်သူ့ရဲ့ဘေးကသူမွေးဖွားတဲ့အချိန်မှာနိုင်ငံသားမဖြစ်သေးပါဘူးဆိုပြီးလောဝကကန့်ကွက်တာအခုလို့ကိုယ်စလဲလောင်းအဖြစ်ကနေပယ်ဖျက်ခံရတဲ့အပေါ်ပြောင်စုရွေးကောက်ပွဲကော်မရှင်မှအတနာခန်းစာတင်ထားတယ်လို့ကာယကံရှင်ကပြောပါတယ်ဟုတ်ကဲ့အဲ့ဒီကောင်ကတော့ဒေါ်တယ်လို့ရှင်းမမရသေးလို့ဟုတ်ဟုတ်ဆန္ဒတွေကဘာမှပြောလို့ပြောကျွန်တော်တို့လည်းဟိုစာရေးပါတဲ့တက်တင်ထားတယ်ပေါ့လေနော်ဟုတ်ဟုတ်စာတင်ထားတဲ့ဆိုဟို UEC ကိုအတနာခံတင်ထားတာမျိုးလားဟုတ်တယ်ဟုတ်တယ်ဟုတ်တယ်ဟုတ်ပြန်ကြပြီလားခင်ဗျာဟုတ်ကဲ့မကြသေးဘူးခင်ဗျာဒိုင်မန်နဲ့လွတ်တော်ကိုယ်စားလှယ်ဖြစ်ရွေးကောက်တင်မြောက်ခံရတဲ့သူကိုယ်တော်ရွေးကောက်ပွဲဥပဒေအရပြန်လည်ပယ်ချနိုင်တဲ့အတွက်ဦးအောင်စင်လင်းထိုက်အနေနဲ့ဖခင်ဖြစ်သူရဲ့နိုင်ငံသားအထောက်အထားမပြနိုင်ရင်တော့သူရဲ့ရွေးကောက်ခံပိုင်ခွင့်ဟာဖြစ်နိုင်ခြင်းနည်းသွားပြီလို့ခရိုင်ကော်မရှင်ဘက်ကတုံ့တက်ပါတယ်။ပြည်သူ့ရှေ့ဆောင်ပါတီရဲ့ခေါင်းဆောင်တဦးကတော့အခုလိုကိစ္စမျိုးတွေကြုံလာရင်ကိုယ်စလဲလောင်းလဲလဲနိုင်အောင်လက်ရှိရွေးကောက်ပွဲဥပဒေကိုပြင်ဆင်သင့်တယ်လို့ပြောပါတယ်။ဟလိုအသေးသေးစစ်တဲ့ခါကြမှာသူ့ရဲ့မိဘအားဒီချိန်သူ့ရဲ့မွေးဖွားတဲ့အချိန်တုန်းကနိုင်ငံသားမဖြစ်သေးဘူးဆိုတော့ပြီးရတာပေါ့။အငယ်တို့ကြတော့အဲ့ဒါကြတော့အငယ်တို့မသိနိုင်ဘူးလေ။တကယ်တမ်းကြတော့ဒါရီယာညီလေးဥပအငယ်မှတ်ချက်ပြောလို့ရှိရင်တော့ဟုတ်အမားဒါဟိုရထားတင်တာအမားအချိန်ပေးတင်တာပေါ့လေအငယ်တို့ကသူ့မိဘကနိုင်ငံရမို့တော့အငယ်တို့ကမသိနိုင်ဘူးယူကြဆေးဆေးဆေးဆက်ကမှလည်းအချိန်ပြီးတက်တန်ရပါတီကိုခင်ဗျားတို့လဲချင်နေလဲပါဒီကိုယ်စီလောင်းကတော့တတ်မှတ်ရည်ချင်းနဲ့မကန့်ညီဘူးသူကအဲ့လီကိုလုတ်တင်နေအငယ်တို့နောက်ကျရင်တော့ဥပီပြင်ရမှာပေါ့ညီလေးကဒါမဲ့ရွေးကောက်ပွဲမှာတနိုင်ငံလုံးတိုင်းတာနဲ့ကိုယ်စီလောင်း234ဦးဝင်ရောက်ရှင်ပြိုင်မဲ့ပြည်သူ့ရှေ့တော်ပါတီအတွက်လက်ရှိအချိန်မှာတော့တနည်းအားရော့ပြီးဝင်ရောက်ရှင်ပြိုင်ရမယ့်အနေအထားဖြစ်နေပါတယ်ခင်ဗျာ